Hello, အားလုံးမင်္ဂလာပါ. The United Show ကနေကြိုဆိုပါရစေ. ဆိုတော့ကျွန်တော်တို့ဒီထဲမှာအဓိကပြောသွားခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့ဇန်နဝါရီအပြောင်းရွှေ့နဲ့နီးကပ်လာတာဖြစ်တယ်လို့ပေါ့နော်. အပြောင်းရွှေ့တဲ့တင်းကအကြောင်းမှာထူးသဖြင့်တော့ကျွန်တော်တို့ဒီနေ့ထဲမှာအပြောင်းရွှေ့တဲ့တင်းကလူမများဘူးဆိုပေမဲ့ပေါ့နော်ပြောစရာတင်းကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဒါပါလဲဆိုတော့ကျွန်တော်တို့အများအားဖြင့်မြင်တွေ့နေရတဲ့ဒါပေါ်လို့ပြောမလဲဆိုတော့ပေါ့နော်ဒါနီးပြပစ်တဲ့ running ကိုတွေးလိုက်တယ်ပေါ့နော်အာဒီဂိုကိုတွေးလိုက်တော့ဖက်ကြည့်တဲ့ခါကျတော့အမှန်ကန်ကိုနီးပြပစ်တဲ့ရန်နေကကျွန်တော်တို့ကလပ်တင်ကွင်းလေကိုပို့ပြီးတော့ပြင်ဆင်ခြင်းနဲ့နေထားမှာရှိတယ်ကျွန်တော်မနေ့ကတင်ဆက်ပေးခဲ့တယ်လို့ပဲကျွန်တော်တို့ကလပ်တင်မှာအမှန်ကန်အားကိုလို့ရတာဆိုလို့နီးပြပစ်တဲ့ရန်နေရဲ့လက်အောက်မှာကျွန်တော်တို့တောက်လျှောက်ဝေဖန်လာခဲ့ဘူးတဲ့ဖရန့်နဲ့မတူမီနေပဲရ
ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ကဘာလို့ဒီနေ့ကျွန်တော်တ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 ို့ဒီနေ့ကျွန်တော
ကျွန်တော်တို့ကအဲဒီကနောက်ခံစားမယ့်အရာတယောက်ဖြစ်လာမယ်ရာဖာယယ်ဘာနဲ့အကြောင်းကိုလည်းကျွန်တော်ပြောသွားခြင်းသလိုကျွန်တော်တို့ရဲ့အဓိကနောက်ခံစားမယ့်အရာတယောက်ဖြစ်လာမယ်ရာဖာယယ်ဘာနဲ့အကြောင်းကိုလည်းကျွန်တော်ပြောသွားခြင်းဆိုတော့ဂျာဖီလစ်ပေါ့ဂျာဖီလစ်ကတော့ကျွန်တော်တို့ကမနက်ခင်းကကျွန်တော်ကတွေ့ခဲ့ရပြန်တော့ဒါပေမဲ့ဂျာဖီလစ်ရဲ့တရင်ကအမှန်ကန်တော့ထွက်လာတယ်
ပေါ့နော်ဒါမှမဟုတ်ဇန်နဝါရီပြောင်းရွှေ့မှာသူ Atletico Madrid ကနေသူထွက်ချင်လာတယ်ထွက်ချင်လာတယ်ဆိုပြီးမဲ့ပေါ့နော်ထွက်ချင်လာတယ်ပေါ့နော်ထွက်ချင်လာတယ်ဆိုတဲ့ကယူနိုက်တက်တင်တာဝန်ရှိတွေကဒီကစားမဖြစ်သူကိုကျွန်တော်ချိတ်ဆက်မှုတွေရှိနေတယ်တကယ်တမ်းတော့ကျွန်တော်တို့ကလပ်တင်ရဲ့ဘက်က Atletico ကိုမရောက်ခင်ကတည်းကဒီကစားမကိုခေါ်ဖို့ကြိုးပမ်းတာဒါပေမဲ့ Atletico ရဲ့ဘက်ကဈေးကြီးပေးပြီးတော့ခေါ်သွားတယ်80နဲ့80ပဲမှာ90လားမသိဘူးပြေနော်။ဒါ Felix ကတွင်းထားတယ်ဆိုတော့အတင်းတောင်းဝင်ရှိသူတွေဘက်က Felix နဲ့ချိတ်ဆက်ဖို့တွေလည်းပြင်လာတယ်လို့ကျွန်တော်သိရတယ်။ဒါပေမဲ့နော်ကျွန်တော်ဂျောင်း Felix ကိုခေါ်ဖို့ဆိုတာက imminent ကိုဖြစ်နိုင်ချေနည်းတယ်ဗျာနော်။ Felix ကအည်သွေးကောင်းတယ်ကျွန်တော်အမှန်တမ်းပြောချင်တော့ Benfica တဲ့ကဒီကစားမလေးကိုကြိုက်တယ်။ကစားပုံကတိတယ်မလားပျော့ပျော့ပြောင်ပြောင်ဆိုပြီးမယ်ဗျာ။တကယ်တော့ဒါဘောလုံးနဲ့အရင် flexible ဖြစ်တဲ့ကစားမ။နော်ဆိုတဲ့ကကျတော့ဒီလိုမျိုးကြောင့်ကျွန်တော်ကတော့သဘောကျတယ်ဗျာနော်။ဒါပေမဲ့ဒီကစားမကိုခေါ်နိုင်ချေက imminent နည်းတယ်။ခေါ်ရင်ခေါ် Haaland ကိုပဲခေါ်မှာပေါ့ဟုတ်တယ်မလားနော်။တောင်မန်ကစားမတွေမှာလည်းကျွန်တော်ကစားနေတဲ့လူတွေရှိတယ်ဗျာ။ဂျောင်းဖီလစ်ကတိုက်စစ်မှုစစ်စစ်သုံးလို့ရှိရင်လည်းဒါဟာလန်ကိုပဲခေါ်တော့မှာပါနော်။တောင်မန်ကစားမဖြစ်သုံးမယ်ဆိုလို့ရှိရင်လည်းကျွန်တော်ဒါကစားမတွေရှိတယ်ဆိုတော့ဒီဂျောင်းဖီလစ်ကိုကျွန်တော်ကလပ်တင်ဘာကခေါ်ဖို့အတွက်ချိတ်ဆက်ဖို့နော်။ပြင်ဆင်လာတာချိတ်ဆက်မှုတွေရှိလာတာတော့အမှန်ကန်ပဲ။ဒါပေမဲ့ကျွန်တော်အမြင်နဲ့ရဆိုလို့ရှိရင်ကိုဂျောင်းဖီလစ်နဲ့ကကျွန်တော်တို့တော်တော်လေးကိုဖြစ်နိုင်ခြင်းကအရင်နေပါတယ်နော်။ဆိုတော့ကကျွန်တော်ဒါဂျောင်းဖီလစ်ရဲ့အကြောင်းတော့ထဲထဲဝင်ဝင်ပြောမသွားတော့ဘူး။နောက်တစ်ယောက်ကနောက်တစ်ယောက်ပြောနေတာကကျွန်တော်တို့ဒါရာဖာယယ်ဘာဒန်ပြနော်။ရီယယ်မက်ဒရစ်ကနေပြီးတော့ယူရိုတိတဲ့တိုင်းပြောင်းလာတယ်ပြောင်းလာတယ်ကျွန်တော်တို့ကလပ်တင်ကိုပြောင်းလာတယ်နှစ်ကြိမ်ဒဏ်ရရတယ်ဟုတ်တယ်မလားနော်နှစ်ခါတည်းဒဏ်ရရခဲ့တယ်တခါဒဏ်ရရပြီးတော့ကျွန်တော်တို့ကာလကတော်တော်ကိုချီနေပြီးပြသူနားနေရတာနော်ပထမတစ်ကြော့ဒဏ်ရရတယ်နားလိုက်ရတယ် okay ဒုတိယတစ်ကြော့မြည်ပြဖြစ်တဲ့ original ဆိုကြသူ့ကိုနော်ကြန့်ခံမှုမပြည့်ဝမနဲ့သူသုံးလိုက်တယ်ရေရှည်လက်လွတ်လိုက်ရတယ်ဒါကျွန်တော်တို့အမြဲတမ်းပြောလာတဲ့အကြောင်းအရာနော်ကျွန်တော်တို့တည်းက The United Show ကိုကြည့်တဲ့ညီကိုတွေဆိုလို့ချင်းသိတယ်နော်အမြဲတမ်းကျွန်တော်ပြောကြရတယ်ဟာကစားမတယောက်ဆိုလို့ချင်းဟေးညီပြ Social ကလူပြောမလဲဆိုတော့ကြံ့ခိုင်မှုမပြည့်ဝသေးဘူးเนาะအဓိကကစားမဆိုလို့ရှင်တော့၃နေဟိဒါကြီးက coin တက်မှာเนาะ ratio တို့ coin တက်ခဲ့တာကျုံကျုံခဲ့ရဘူးလေပြီးလို့ရှင်ပေါ့เนาะဒါကံကောင်းစွာနဲ့လူရှိုးတို့ဘာလို့အဲ့လိုတော့မကြုံရဘူးပေါ့เนาะဒါကြံ့ခိုင်မှုမပြည့်ဝမနဲ့၃ခဲ့တာတွေကကျွန်တော်တော်တော်လေးကိုအသိပုံမှာရိုက်ခတ်မှုရှိတယ်အမို့ဆိုတော့အခုလက်ရှိ Rafael Varane ကလည်းအဲ့လိုကြောင့်နားနေခဲ့ရတယ်ဗျညီကလေးတိတဲ့တိုင်းမှာခုတော့ပြန်ရောက်လာပြီเนาะပြန်ရောက်လာပြီဆိုတော့ဒါအဓိကဘာဖြစ်လဲဆိုတော့ရာဖာယယ်ဘာရန်ကကျွန်တော်တို့ဒီနေ့ကစပြီးတော့ပေါ့เนาะကျွန်တော်တို့ဒါ Norway City တင်းနဲ့ပွဲစဉ်တွေက training ကနေပြုလုပ်တဲ့နေရာမှာအပြည့်ဝ training နေပူပေါင်းနိုင်တော့မယ်ဒါပါလဲဆိုတော့ကျွန်တော်တို့ training ကနေအပြည့်ဝပူပေါင်းနိုင်လို့အဆင်ပြေတယ်ဆိုလို့ကျွန်တော် Norway City တင်းနဲ့ပွဲစဉ်မှာပါနိုင်တယ်လို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့နီးပြဖြစ်တဲ့ run နေက3လိမ့်မယ်လို့တော့ကျွန်တော်မထင်ဘူးဘာလို့လဲဆိုတော့သူ့ကိုဒီပွဲတော့အနားပေးဦးမယ်လို့ကျွန်တော်ယူဆထားတယ်ဒါပေမဲ့ပေါ့နော်လက်ရှိမှာ ESPN တို့ The Sun တို့ကပေါ့နော် The United Stand တို့ကဘာဖော်ပြထားလဲဆိုတော့ရာဖာယယ်ဘာရန်ကပြီးခဲ့တဲ့နေ့တည်းကလေ့ကျင့်ရင်ကွင်းမှာတွေးခဲ့ရတယ်ဒါပေမဲ့လေ့ကျင့်ရင်အခန်းကဏ္ဍတွေမှာတခြားကစားမတွေလိုမျိုးကျွန်တော်တို့အဲဘယ်လိုလဲဆိုတော့ပေါ့နော်အဲတခြားကစားမတွေကိုပြောတည်တယ်မလားနော်ထိထိနေပါလေအပြည့်ဝဆင်းထားတာမရှိသေးဘူးပြောချင်တာကနော်တယောက်တည်းလေ့ကျင့်ခဲ့ရတဲ့ training တွေရှိတယ်ကစားမတွေနဲ့လေ့ကျင့်ခဲ့ရပြီးမဲ့အပြည့်ဝမဆင်းနိုင်ခဲ့တဲ့နေ့တွေရှိတယ်ဒါပေမဲ့ကျွန်တော်ဒီနေ့မှာဆိုလို့ကျွန်တော်အတင်းနဲ့ပေါ့နော်ဒါ Norway City တင်းနဲ့ပွဲစဉ်တွေလေ့ကျင့်ခဲ့နေလို့တဲ့အခါမှာအပြည့်ဝအဲ့ဒီ session တွေကိုပူးပေါင်းနိုင်မယ်ဒါဟာကျွန်တော်တို့ club team တွေတော့တော်တော်ကိုအရေးကြီးတဲ့အကြောင်းအရာပါကျွန်တော်တော်တော်ကိုအားရကျင်နေစရာအကြောင်းအရာနော်ဆိုတော့ရရှိလို့ဒီမှာ everybody က everybody ကခြေသွမ်းကောင်းပြနေတယ်ပြီးလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒါ Vitalino ကလည်းအဆင်ပြေနေတယ်လို့ခေါင်းကြီးကလည်း Crystal Palace တင်းနဲ့ပွဲတင်မှာတော်တော်လေးအဆင်ကြီးကောင်းခဲ့တယ်ဆိုတဲ့အခါကျတော့
Rafael Baranga le kaung la au me so lo no chinaru clothing dwe ti de ma naw nang ga sin bi la bi pyo chin na ga no thap bi lo budu man tan ya ma ya bu be chinaru myo lin ne da mo so lo ga jaro ni pya phit de running ga bo no di exam ma ko chinaru ga lo la me tinning lwin ni ma 3 lwin lo so lo sorry bo Norway City tin ne pwe tin ma 3 lwin lo chinaru ma tin mu bya no de ke ma tin ma au da me kaung ke di shi au no no chinaru 3 lwin lo do ma tin mu da me chinaru pyo chin na ga di exam ma kaung la bi so lo ga jaro da totally wan ta ja be bya hote ma la chinaru clothing ye bat ma နော်အတင်းရဲ့ဘက်မှာဘယ်တိုင်းနာရီတိတယ်မလားဘယ်ကစားမာတွေကိုလက်လွတ်ထားအောင်လဲဆိုတာကသိမတိကြဘူးဒါပေမဲ့နော်အက်ဒီဆင်ကာဘာနီနဲ့ပတ်သက်လို့ကျွန်တော်တို့ဒါလင်းကျင်ငယ်ညီမဆိုလို့ကျွန်တော်တို့ twin ညီမသူ့ကိုမြင်ခဲ့ရတယ်ပေါ့နော်ဒါပေမဲ့အက်ဒီဆင်ကာဘာနီနဲ့ပတ်သက်လို့ဘယ်ညီမပြန်ပါမယ်ဘာမလဲကျွန်တော်တို့တိတိကျကျတိထားခြင်းမရှိဘူးဒါပေမဲ့တော့ဒီမှာဘာရန်တည်ကြတဲ့ဘာရန်ကကျွန်တော်တို့ဒီညီမ twin ညီကနာတွေမှာအပြည့်အဝပူပေါင်းနိုင်တော့မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ Norway City တိနေပွဲဒီမှာနီးပြ run တွေသူ့ကိုထည့်သုံးလာမလားကျွန်တော်ကြည့်ရမှာဒါဟာကလပ်တင်းတွေအများကြီးရေးကြည့်ပါတယ်နော်ဆိုတော့လာမယ့်နေ့ပွဲစဉ်မှာနော်ပွဲစဉ်ကဆက်တိုက်ကစားတော့မယ်ဆိုတဲ့အခါကျတော့ Rafael Baran ပြန်လာနေတာကျွန်တော်တို့အတွက်ဝမ်းသာကြပါနော်ဆိုတော့အဲ့ဒီပွဲစဉ်မှာမတုံးခဲ့ဘူးဆိုလို့ရှင်နေမယ်ကျွန်တော်တို့ကျွန်တော်ပြဿနာရှိတယ်လို့ကျွန်တော်မထင်ဘူးပြန်တော့ Norway City တိနေပွဲစဉ်မှာကျွန်တော်တို့ဒီချာကစားမတွေတုံးလို့ရပါတယ်နော်ဆိုတော့ okay ပါနောက်တစ်ခုပြန်နော်အဲနောက်တစ်ခုကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒါ AS Milan တင်းရဲ့နီးပြားဖြစ်နေတဲ့ Dinsmi ကတော့သူတို့ရဲ့နော်ဒါကစားမတချို့က COVID-19 ကူးစက်ခံထားခဲ့ရတယ်လို့သူပြောထားတယ်ဆိုတော့ကျွန်တော်တို့ကလပ်တင်းကနေအငှားချထားတဲ့ Brandon William ကကျွန်တော်တို့ပါလို့ရမှာမဟုတ်ပရီးမီးယားလိရဲ့စီမင်းစီကံရပါတော့ကျွန်တော်တို့ဒါအငှားချတဲ့အတင်းနဲ့ပြန်တွေ့တဲ့ Meeking ကလပ်တင်းနဲ့ပြန်တွေ့တဲ့အခါမှာအဲ့ဒီကစားမပါဝင်ခွင့်မရှိဘူးဆိုတဲ့အခါကျတော့အဲ Brandon William ကတော့ကျွန်တော်တို့ကလပ်တင်းရဲ့ပွဲတင်မှာပါနေမှာမဟုတ်ဘူးတခြားကစားမပါတော့ကျွန်တော်တို့ပြောပြောနေတဲ့ Todd Canway ပေါ့နော် Todd Canway ရဲ့ Norman ရေလားမသိဘူးသူတို့နှစ်ယောက်လည်းပါနေမှာမဟုတ်ဘူးလို့ကျွန်တော်သိထားရတယ်ဆိုတော့ New ကNorwich City အတင်းကကျွန်တော်တို့နော်အရင်ကတည်းကမှဒီအားနေနေပါတယ်ဆိုမှခွလက်ရှိပို့ပြီးတော့အားနေသွားတဲ့အနေထားမှာရှိတယ်ဒီတစ်ခါကျတော့ကျွန်တော်တို့ကလပ်တင်းနေနဲ့တည်ကြတဲ့ Norwich City အတင်းရဲ့ပွဲတင်မှာနော်တကယ်ကိုခြေသွမ်းခေါင်းနေပြပြီးတော့ဘယ်လိုပြောမလဲဆိုတော့နိုင်ပွဲ9ပြတ်နိုင်ပွဲနဲ့ clean sheet နိုင်ပွဲရသွားဖို့ပဲကျွန်တော်မျှော်လင့်နေတီမူမူကီတယောက်တည်းပဲကျန်တော့မှာဗျာဒါနော်တကယ်လည်းအနေရရှိနေတာဆိုလို့တကယ်တော့နော် Todd Canway တို့ဘာလို့ကကိုယ်ကလပ်တင်းနဲ့ FAD ဘာလို့မသိဘူးတွေ့ပြီးတော့ပေါ့နော်ကိုကလည်းဒီမှာကိုဂိုးရီပါရီတွင်းထားတာရှိသေးတယ်။ဒါပေမဲ့ဒီနေ့ပွဲစဉ်မှာမပါနိုင်ဘူးဆိုတော့ကဒါတော်တော်လေးဝမ်းသာစရာပါနော်။ဆိုတော့နီးပြပြတဲ့ဒင်းစမီကလည်းသူတို့ရဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တယ်ပေါ့နော်။ဒါပါလဲဆိုတော့သူတို့အနေနဲ့နော်ဒါ PCR resort တွေပါပြီးတော့စောင့်ပါအောင်မယ်။ဒါပေမဲ့ကလပ်တင်းမှာအာပေါ့နော်ဘယ်လိုပြောမလဲဆိုတော့ဒါ COVID-19 ကူးစက်ခဲ့တဲ့ exam တွေရှိတယ်လို့သူပြောထားတယ်ပေါ့နော်။ဆိုတော့ဒါမှမဟုတ်ဆိုတော့ကလပ်တင်းရဲ့ဘက်မှာကျွန်တော်အားသာချက်တွေအများကြီးရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်နော်။ဆိုတော့ okay ပါတော့ကျွန်တော်အဓိကပြောချင်တဲ့အကြောင်းအရာလာပြီးရဒါပါလဲဆိုတော့ကျွန်တော်ကလပ်တင်းကမနော်နီးပြဖြစ်တဲ့ running ရဲ့ညွှန်ကြားမှုနဲ့ကွင်းလယ်ကစားမ3ယောက်ကိုအမှန်ကန်စောင့်ကြည့်မှုတွေရှိရမယ်ဒါဟာကျွန်တော်တို့အတွက်ထူးထူးဆန်းဆန်းတော့မဟုတ်ဘူးဒါပေမဲ့နီးပြဖြစ်တဲ့ running ကိုယ်တိုင်ကိုကကွင်းလယ်ကိုအဓိကပြင်ဆင်ရမယ်ကလပ်တင်းရဲ့လက်ရှိအားနည်းချက်ကိုကြည့်တဲ့အခါမှာကွင်းလယ်ပဲလို့သူပြောခဲ့ဘူးတဲ့ဒါကြောင့် United အတင်းရဲ့အဓိကပြင်ဆင်ရမယ့်အကြောင်းအရာတွေရှိတယ်အများကြီးရှိတယ်တကယ်တော့အဲ့ဒီတွေကအဓိကကြတာသလိုကလပ်တင်းရဲ့ဘက်ကခန်းစစ်ကပေးဖို့တွေနေပုံမဲ့ကွင်းလယ်ကြောင်းလဲဖို့ပဲကွင်းလေကိုအားဖြည့်ဖို့ပဲဆိုပြီးတော့ပြောထားတဲ့အခါမှာကျွန်တော်တို့လက်ရှိလောတဲ့မှာတူကြည်ခိုင်းခဲ့တဲ့ကစားမ၃ယောက်ရှိတယ်ဗျအဲ့ဒါကတော့ကျွန်တော်တို့အများကြီးသတင်းထွက်နေတဲ့ Kevin Phillips ရှိမယ်ပြီးလို့ရှိရင်ပေါ့နော်ဒါ Hydra ရှိမယ်နောက်တစ်ယောက်ကတော့ကျွန်တော်တို့အနေနဲ့ဘယ်သူရှိမလဲဆိုတော့လက်ရှိလောတဲ့မှာဗာလဲပြောဟိုပါ Jude Bellingham ရှိမယ်ဆိုတော့ဒါမျိုးဆိုတဲ့အခါကျတော့ပေါ့နော်ဒီကစားမ၃ဦးကနီးပြဖြစ်သူ Rennick ရဲ့ Immortan ကိုသဘောကျတဲ့ကစားမ၃ယောက်နော်တကယ်ကိုစောင့်ကြည့်ခိုင်းတဲ့ကစားမတွေပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီချိန်ကြီးတည်းကကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော်တကယ်တော့အဲ့ဒီတည်းမှာကျွန်တော်တို့တော့ဒါဖြစ်နိုင်ကြီးနေတာကတော့ကျွန်တော်အနေနဲ့ပေါ့နော်ဒါ Kevin Phillips ပဲရှိတယ်ဗျဘာလို့လဲဆိုတော့ Kevin Phillips ကကျွန်တော်တို့ပေါ့နော်ဒါတခြားအသင်းတွေကိုပြောင်းဖို့အတွက်သူစိတ်ဝင်စားနေတယ်တခြားအသင်းတွေကိုပြောင်းဖို့ပဲသူပို့ပြီးတော့စိတ်ဝင်စားမှုရှိတယ်ဘာညာဆိုပြီးတော့ကျွန်တော်တွေ့ထားတဲ့အခါမှာ Kevin Phillips ကတော့ဖြစ်နိုင်ကြီးတော်တော်လေးနေတယ်ပြီးလို့ရှိရင် Leeds United အသင်းဆိုတာကကျွန်တော် Manchester United အသင်းရဲ့တည်တယ်မလားတကယ်ကိုနှင်းစီတာပြီးကမဟာပြိုင်ပွဲဆိုတဲ့ကနော်ကျွန်တော်ကလပ်တင်ကိုတည်တယ်မလားနော်ဒါ Alan Smith တို့ပြောင်းလာတယ် Rio Ferdinand တို့ပြောင်းလာတယ် Ryan King တို့မှအဲ့ကပြောင်းလာတယ်ထင်တယ်တည်တယ်မလားဒါမျိုးတွေပြောင်းလာတဲ့ခါမှာဒါနော်ပြည်သက်တွေဘက်ကဝေဖန်တာတွေပါတယ်ရှိကြပြီမဲ့ချိန်ချိန်တော့လက်ခံသွားတာပဲဒါပေမဲ့အခုလက်ရှိမှာပေါ့နော်ဒါ Leeds United ရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့သူက United တင်ကိုလာမယ်ဆိုလို့ချင်းပြည်သက်တွေသဘောမကျမဲ့အနေထားမှာရှိတယ်ဒါမျိုးဆိုတဲ့ကကျတော့ကစားမကအဲ့ဒီအရာကိုရှောင်ကျင်တဲ့အနေထားအကြောင်းသူတခြားအသင်းကိုပြောင်းကျင်တဲ့အနေထားပါဆိုတော့ကလပ်တင်ရဲ့ဘက်ကပေါ့နော်နီးပြဖြစ်တဲ့ Running ရဲ့ညွှန်ကြားမှုနဲ့ကျွန်တော်အဲ့ဒီကစားမ၃ယောက်ကိုလိုင်းနေတဲ့နေရာမှာကယ်ဗင်ဖိလစ်ကဖြစ်နိုင်ခြင်းအနေတုံးမှန်တယ်ပြောလို့ရှိရင်တော့ကယ်ဗင်ဖိလစ်ကိုတော့ကျွန်တော်သဘောကျတယ်ဗျာတိလာဒါပေမဲ့ပြောချင်တာကနီးပြဖြစ်တဲ့ Running ကပေါ့နော်ဟိုဒီကစားမရဲ့အကိုသူ့ကစားဟန်ထဲမှာအံဝင်အောင်ထည့်နိုင်ပါမလားပေါ့ပြီးတော့ဒီကစားမရဲ့ကစားဟန်ကလည်းနီးပြဖြစ်တဲ့ Running ကစားခြင်းနဲ့အတိုင်းတာဒီသူပြီးနိုင်ပါမလားပေါ့နော်ဒါကိုတော့ကျွန်တော်စိုးရိမ်နေဒါပေမဲ့တိရမလားနီးပြဖြစ်တဲ့ Running ကိုယ်တိုင်သဘောကျတယ်ဆိုမှတော့ဒီကစားမအကြောင်းမသိပြနေတော့သူမပြောဘူးဗျာဟုတ်တယ်မလားဒါကကျွန်တော်အမြင်တည်တယ်မြင်ရှိတာပေါ့နော်နောက်မှုဆိုတဲ့အခါကျတော့ကျွန်တော်ကတော့ထင်ပါတယ်ကျွန်တော်တော့ကျွန်တော်တို့အခုလက်ရှိ3ယောက်တင်းထွက်တယ်ပေါ့နော်ကျွန်တော်တို့ဒါဂျူးဘယ်လင်ငန်ရှိမယ်ဟိုက်ဒရာရှိမယ်ကေဗင်ဖိလစ်ရှိမယ်အဲ့ဒီတွေကဖြစ်နိုင်ကြီးအနေဆုံးကတော့ကျွန်တော်တို့လက်ရှိမှာအဲဘယ်လိုပြောမလဲဆိုတော့ခုနကပြောတဲ့ကေဗင်ဖိလစ်ပြန်နော် sorry ကေဗင်ဖိလစ်ပြန်နော်ဆိုတော့ကေဗင်ဖိလစ်ကဖြစ်နိုင်ကြီးအနေဆုံးလီဂျူနဲ့တင်းရဲ့ဘက်ကအနေဆုံး60ဝန်းကျင်သတ်မှတ်ထားတယ်40နဲ့60ကြာလို့သူပြောထားတယ်ပေါ့နော်ဒီခါကျတော့အသင်းရဲ့ဘက်ကအတလောက်ကြီးတုံးသွားပါမလား40ကြာကနေ60ဆိုလို့ရှိရင်ဟိုက်ဒရာဒါမှမဟုတ်
အမိုးကျူးပယ်နေကံကိုမြန်ခေါ်ဖို့အတွက်ပြင်မဲ့ထားလာတာလားဗောနော်ဒါကစဉ်းစားကြပဲကျွန်တော်တို့ကလပ်တင်မှာကကစားမကကွင်းလယ်မှာအင်အားဖြည့်မှရမယ်ဖရက်မတ်တူမီနီဂျီပဲတရားဒီလုံးတော့ပြန်ဝဲဒီအကုန်လုံးကိုဆက်သွားလို့မရဘူးဗျာနော်ကျွန်တော်ဖရက်တူမီနီမရှိတော့ဘူးဆိုလို့ကျွန်တော်အတွဲဖက်မဲ့ကစားမကတော့နေလာတယ်အဲ့တော့မာတင်ဂျ်ကကစားဟန်ကငြိမ်သေးတယ်ဆိုပေမဲ့နီးပြားဖြစ်တဲ့
ော့သူအနေနဲ့ခံစစ်မှာကစားကြရလို့အစဉ်ပြေရွေးကျွန်တော်ပြောလို့ရတယ်။ဒါပေမဲ့ကွင်းလင်မှာကစားတဲ့အခါမှာအစဉ်ပြေပါမလားပေါ့နော်။ကျွန်တော်တို့ကမာတာနဲ့ဒူနီမန်ဒမိတ်ရဲ့အတွေ့မှာဒူနီမန်ဒမိတ်တော်တော်လေးယုံခဲ့ရတာကိုပဲကျွန်တော်ကြည့်ပါ။သိတယ်မလားနော်။ကစားအားမမျှတဲ့ကစားမနဲ့တော်ခဲ့ရတယ်ဆိုတော့ဗန်ဒမိတ်ကတော်တော်ကိုတိုင်ပတ်ခဲ့တာသိတယ်မလား။ဒါမှမဟုတ်ဆိုတဲ့အခါကျတော့ကျွန်တော်ထင်ပါတယ်ကျွန်တော်ကလပ်တင်မှာနော်။ဆိုတော့ကွင်းလင်ကတော့မဖြစ်မနေကျွန်တော်အားပြရမယ်။ဆိုတော့လက်ရှိလိုတဲ့မှာကေဗင်ဖီလစ်ကစင်းနေမှာပါပြီမဲ့သူကတော့ဖြစ်နိုင်ချေနည်းတယ်ဆိုပြီးကျွန်တော်သိထားရတယ်เนาะဆိုတော့နောက်တစ်ယောက်ကတော့ Hydra ပါ Hydra အကြောင်းကတော့အထူးသဖြင့်ပြောစရာမလိုတော့ဘူးကျွန်တော်တို့ကလပ်တင်ရဲ့ဘက်က Hydra ကိုလိုချင်တယ်အထူးသဖြင့်တော့နီးပြားဖြစ်တဲ့ running ကသဘောကျတယ်အတင်းတောင်ရှိတဲ့တော်မြတ်ကလည်း running သဘောကျတယ်ဆိုတော့သူတို့เนาะဒါ data analytics တွေပါလုပ်ပြီးတော့အဲဘောเนาะအစဉ်ပြေသွားတဲ့အနေအထားမှာရှိတယ်ဆိုတော့ဒါဟာနီးပြားဖြစ်တဲ့ running ကိုလည်းကြီးခိုင်းတဲ့ကစားမနှစ်ယောက်နောက်တစ်ယောက်က Juge Bellingham ညနော် Juge Bellingham ကကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုတော့လက်ရှိလိုတဲ့မှာအသက်လည်းအရန်ငယ်သေးတယ်လို့အည်သွေးလည်းအရန်ရှိတယ်ကျွန်တော်တို့ကလပ်တင်ကိုအရန်ကိုနှိစက်ခဲ့ပြီးမှမရောက်ခဲ့တာဗျာအတင်းတောင်ရှူတရဲ့ဆုံးဖြတ်ချက်နဲ့တော့ကျွန်တော်တို့ကအားနည်းမှုတွေကြောင့်ကျွန်တော်တို့ကလပ်တင်ကိုမရောက်ခဲ့တာဆိုတဲ့အခါကျတော့အတင်းရဲ့ဘက်ကကျွန်တော်တို့အနေနဲ့ပေါ့နော်ဒါ DJ မှာတော့အမှန်ငယ်ကျူးပန်းလာတယ်ဆိုတော့နီးပြားဖြစ်တဲ့ running ကပြောထားတယ် Hydra Juge Bellingham Kevin Phillips ဒီကစားမ၃ယောက်ကိုနီးနီးကဲကဲစောင့်ကြည့်မှုတွေပြုလုပ်ထားပေးပါဒီကစားမဟာသူ့ရဲ့ဇန်နဝါရီပြောင်းရွှေ့မှာအားဖြစ်မဲ့ကစားမတွေကတယောက်ပဲเนาะဆိုတော့ဒီကစားမ၃ယောက်ကပါเนาะဒီတွေကတယောက်ကိုတို့အားဖြစ်သွားမယ်ဆိုတဲ့အခါမှာကျွန်တော်တို့ကွင်းလေကဇန်နဝါရီမှာတော်တော်လေးကိုရင်ခုန်ရဖို့ရှိတယ်အမေရိကန်အားဖြစ်နိုင်မယ်ဆိုလို့ကျင်လည်းလက်ရှိကလပ်တင်မှာเนาะတိတ်ပြီးတော့အသုံးမလိုဘူးထင်တဲ့ကစားမတွေကရှင်းခံမှာဒါမှမဟုတ်ဆိုတဲ့အခါကျတော့ဇန်နဝါရီကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေပြီဒါပေမဲ့ကလပ်အသင်းရဲ့ဘက်ကကျွန်တော်တို့ဒါ Juge Bellingham ကိုခေါ်ဖို့လွယ်ပါမလားပေါ့ Bellingham ကထက်ဆောင်ကြည့်ကျင်စရာမလိုတော့လောက်အောင်ကိုကျွန်တော်ကောင်းနေတယ်အင်္ဂလန်ရဲ့ရွေးစဉ်တင်မှာပဲဖြစ်ဖြစ်ဘိုရီရှားတော့မတင်မှာပဲဖြစ်ဖြစ်နော်ဘာမင်ဂမ်တင်မှာပဲဖြစ်ဖြစ်တော်တော်လေးကိုအဆင်ပြေခဲ့တာနော်အရန်အသက်ငယ်သေးတယ်ဘာမင်ဂမ်မှာပေါ့နော်သူအသက်ကကျွန်တော်တို့မထင်မဲ့16လား15လားမသိဘူးဗျာနော်အဲ့လောက်ကလေးကနေပြီးတော့နော်သူကပွဲထုတ်ခွင့်တွေဘာတွေရပြီးတော့တည်တယ်မလားနော်ဒါသူတို့ဘာမင်ဂမ်အသင်းကြီးမှာပွဲတိုင်းလို့ကျွန်တော်အနေနဲ့ဒါယာကြီးပြည့်ကစားခဲ့ပြီးတော့ခြေသွန်းကောင်းခဲ့တာနော်ကျွန်တော်တို့ဒါကာရင်တန်လေးကျင်ကွင်းတီတည်တယ်မလားနော်လာပြီးတော့လေတာတွေဘာတွေရှိခဲ့တယ်ဒါဆိုင်လက်ဖောက်ကန်ဖိတ်ကြားမှုတွေနေမှာသူတို့တွားခဲ့ရတယ်ဆိုတော့ကလပ်အသင်းပေါ်မှာဒီကစားမ feeling ရှိရတာကတော့တည်ကြတယ်ဗျာနော်ဟုတ်တယ်မလားကျွန်တော်ဘက်ကလည်းအမှန်ကန်ခုတ်ကျူးပန်းခဲ့ပြီးမြဲအသင်းတာဝန်ရှိသူရဲ့နော်နှီးကွေးတဲ့လောက်ရက်တွေကြောင့်ကျွန်တော်ဒီကစားမကဘိုရီရှားတော့မုံကိုရောက်သွားတယ်လက်ရှိလိုတဲ့မှာတော့မုံအသင်းဘက်ကနေကျွန်တော်ပြန်ခုတ်ဖို့ကျူးပန်းတော့မယ်ကျွန်တော်တို့အတွက်အခွင့်အရေးရှိရဗျာဇန်နဝါရီမှာဘာကြောင့်လဲဆိုတော့နော်ကျွန်တော်အနေနဲ့ဘာလဲဆိုတော့ကစားမတွေကထွက်ကောင်းထွက်ချင်ပါပဲဗျာတည်တယ်မလားနော်ဘာလို့လဲဆိုတော့ဇန်နဝါရီပြောင်းပါတော့နော်သူကဒီပေါ်တော့ဒါယူရိုပါလိတွေဘာတွေရောက်သွားပြီဆိုတဲ့ကကျတော့အမှန်ကန်နောက်တစ်သင်းကိုသူတို့ပြောင်းချင်တယ်ပြောင်းမှာပဲပြီးလို့ရှင်အင်္ဂလန်မျိုးကိုပြန်လာမှာဗျာဒါကဘာဖလားမှာဆိုလို့ချင်နေပဲသူပါချင်မှာပဲလက်ရှိလိုတဲ့မှာဒေါမွန်တင်မှာပြသထားတဲ့ခြေစွမ်းနဲ့ဆိုလို့ချင်တော့ပေါ့နော်သူနေနေကဘာဖလားမှာလည်းရွေးချယ်ခံရဖို့တည်ကြတယ်ဒါပေမဲ့ကျွန်တော်တို့ကလပ်တင်မှာပို့ပြီးတော့နေရာပေးနိုင်မယ်ဆိုလို့ချင်တော့အင်္ဂလန်တင်ရဲ့ပြည်သက်တွေရဲ့ PR နဲ့အတူပို့ပြီးတော့ကောင်းလာခွင့်ရှိတယ်ဒါပေါ့နော်အင်္ဂလန်လည်းရွေးစဉ်တင်မှာရွေးချယ်ခံရမယ်အနေအထားကိုပြောတာပါနော်ဆိုတဲ့ခါကျတော့ကျွန်တော်တို့နေနေ Juge Bellingham ပြီးလို့ချင်း Kevin Phillips နဲ့ပေါ့နော်ဒါ Hydra တို့တွေက3ယောက်က1ယောက်ကတော့ဇန်နဝါရီမှာရောက်မယ်နေထားမှာရှိတယ်တကယ်တော့အမှန်တမ်းပြောမယ်ဆိုလို့ကျွန်တော်အဲ့ဒီ၃ယောက်ထဲကမှဖြစ်နိုင်ချေအများဆုံးက Hydra ဒါပေမဲ့ကျွန်တော်လူကျင်တော့က Juge Bellingham ပြတည်လာနော် Bellingham ကအရင်ငယ်တည်းက18လပဲရှိတည်တယ်တော်တော်ကိုကောင်းတာကစားမကနော်လှုပ်အားနှုန်းလည်းကောင်းနေကွင်းလယ်မှာပေါ့နော်ဒါ CAM နော် Central Midfield ပြီးလို့ရှိရင်ပေါ့နော် Defensive Midfield အကုန်လှည့်ပဲကစားနေတာပွဲတွဲမှာသူတနေရာနဲ့ကစားရတယ်ဆိုတဲ့နေရာမရှိခဲ့ဘူးကစားမကလိုအပ်တဲ့ Energy အပြည့်အဝရှိတယ်အသက်လည်းငယ်သေးတယ်လို့ကြိုးလေကြိုးပန်းနေနော် Board အထားတွေပါရလည်းနဲ့နေပြီဗျာနော်အတွေ့အကြုံကလည်းဒါအထိုက်အတင့်ရှိနေပြီဆိုတဲ့အခါကျတော့ United တင်းရဲ့ကွင်းလယ်မှာ challenge လုပ်နိုင်တယ်မင်း Fred နဲ့ Matt Mini ဗျာစဉ်းစားကြည့်အောင်ဒီမှာဘာလို့ challenge မလုပ်နိုင်ရမှာတော့နော် Fred နဲ့ Matt Mini ကကျွန်တော်တို့ဒါပေမဲ့ဒါပေါ်ထွက်ခွင့်ညီအကြီးရပြီးမှနီးပြားမှန်တဲ့နီးပြားအောက်ရဲ့လက်ထက်ကိုရောက်တဲ့အခါမှာခြေသွမ်းပြနေတာနော်ကျန်တဲ့ကစားမတွေကိုသူတို့အနေနဲ့နော်ဒီကစားမနှစ်ယောက်ကိုပြတည်အောင် Bellingham တို့ဘာတို့အတင်းကိုရောက်လာရင်နော် challenge မလုပ်နိုင်ဘူးဆိုတော့တော်တော်လေးရှားပါလိမ့်မယ်ဆိုတော့ကကျတော့ဒီကစားမကလည်းကျွန်တော်တို့ကလပ်တင်မှာတော်တော်လေးကိုအဆင်ပြေတဲ့ကစားမဆိုတော့ညီပြဖြစ်တဲ့ running ကကျွန်တော်ဖတ်ခဲ့ရတဲ့ပေါ်တော့ဒါ ESPN ရဲ့ပေါ်တော့ article ထဲမှာဆိုလို့ကျွန်တော်ညီပြဖြစ်တဲ့ running ဟာဒီ3ယောက်ကိုနီးကက်ကက်စောင့်ကြည့်လေ့လာစီခြင်းနဲ့ဒီ3ယောက်တွေက1ယောက်နဲ့ဇန်နဝါရီမှာအားဖြည့်ခြင်းနဲ့တော်တော်ကျွန်တော်တို့အတွက်တော်တော်လေးကိုဝမ်းသာစရာပဲနော်ဆိုတော့နော်ပေါ်ပါလို့ရှိတယ်မာတာလို့ရှိတယ်ဒူနီဘန်ဒမိတ်လို့ရှိတယ်ပြီးတော့ကျွန်တော်မာတီတို့ရှိတယ်ဒါပေမဲ့ကျွန်တော်တို့ကလပ်တင်မှာအများကြီးဒီကစားမတွေကနေရာရမယ့်ပုံမဖြစ်တော့ဘူးကျွန်တော်တို့အဲ့ဒီတက်ကမှမျှော်လင့်လို့ရတာဆိုတော့ဒူနီဘန်ဒမိတ်တော့ပဲရှိတယ်ဘန်ဒမိတ်တော့မှမတည်ကြဘူးပေါ့နော်အဲပြီးလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒါပေါ်ပါကလည်းဗျာကျွန်တော်တို့တော့တင်မှာမိထားလို့ရတယ်အဲ့တော့အလကားမဟုတ်အဲ့ဒါပြောတာဘာလို့လဲကျွန်တော်ပေါ်ပါကဒဏ်ရနေတာဒဏ်ရကလည်းဇန်နဝါရီလကုန်မှာကလပ်တင်ကိုပြန်ရောက်မယ်ဆိုတော့အဲ့ဒီချိန်ကျလို့ရှိရင်တော့တည်ကြတယ်ဗျာကလပ်တင်မှာကတည်တယ်မလားနီးပြားဖြစ်တဲ့ running ရဲ့အကောင်းဆုံး17ယောက်နဲ့အတင်းကတည်တည်ငြိမ်ရှိနေတော့ပြီ
เนาะเลชิมาติดมาน่ะ2บัตรတွေมาดูลบปะตัวเราก็จรเราជីလို့ရှင်ไอ้ฉิ่งตัวတွေมาจรเราก็เลยที่มาก็ AC ဖြစ်နေပြီဆိုတော့ခါကျတော့ပို့ပါလို့တွေ့နေရာရပါအောင်မလားဗောနော်ပို့ပါလို့ရဲ့ကစားဟန်ကလည်းပြတိနှီးကွေးတယ်ဗျာတိတယ်မလားတကယ်ရည်သွေးရှိတဲ့ကစားမတယောက်ဆိုတာမှန်တယ်တကယ်ကိုသူ့စီက pass တွေကကျွန်တော်ကလတ်တင်းရဲ့တိုက်စစ်ကစားမတွေမြေမြန်ဆန်ဆန်ကစားတဲ့ကလတ်တင်းရဲ့တိုက်စစ်ကစားမတွေကိုကူညီပေးနိုင်တာတော့မှန်တယ်။ဒါပေမဲ့ပော့ပါကလိုအပ်တဲ့တိတယ်မလားနော်။မြန်အားပေါ့နော်လိုအပ်တဲ့ခွန်အားလိုအပ်တဲ့အမြန်နှုန်းကိုပေးနိုင်ရလားပေါ့နော်။ပော့ပါကဘောလုံးကိုနော်ကင်ကစားတဲ့ကစားမဖြစ်တယ်ပြီးလို့ရှင်ဂိုးနှန်းရောက်လေသူကအန်ဒီယားများလေပဲကျွန်တော်ကိုဘက်ကိုရောက်လေအန်ဒီယားများလေပဲဆိုတော့ကျွန်တော်ကလတ်တင်းရဲ့လက်ရှိကစားနေတဲ့ကွင်းလေ2ယောက်နေရာကသူတို့ကအတက်စင်းက2ယောက်သလုံးသွားတာဗျာ။ဒါမို့တယောက်နဲ့တယောက်သူကတော့သူကတယောက်ကရှိတယ်တယောက်ကလဲမှာကြံခဲ့တဲ့ပုံစံမျိုးလေးရှိတယ်။တူမီနီကသွားတယ်ဆိုဖရက်ကကြံခဲ့တဲ့အနေထားမှလည်းရှိတယ်။နှစ်ယောက်သုံးကြံခဲ့ပြီးတော့နှစ်ယောက်သုံးသွားတဲ့အနေထားမှလည်းရှိတယ်ဆိုတော့အမြဲတမ်းကျွန်တော်တို့ကသိတယ်မလားနော်။တနည်းအား position တစ်ခုထဲမှာနေမနေပဲနဲ့အမြဲတမ်းလှည့်ပက်နေရတယ်ဆိုတဲ့အနေထားဒီမှာအဲ့လိုနေရာမျိုးမှာပော့ပါကစော့နိုင်ရတာပေါ့ဟုတ်တယ်။ပော့ပါကိုကျွန်တော်တို့ကတော့ကစားကတွေ့ရတယ်နော်။တောင်မန်ဒီမှာကစားရတယ်ဟိုဘက်တောင်မန်ဒီဘက်တောင်မန်မှာကစားရတယ်။ပြီးလို့ရှိရင်ကွင်းထဲမှာ box to box နေရာမှာကစားရတယ်။ defense midfield တွေအပြင်နော်ဖရက်တို့နဲ့မက်တူနီနဲ့တွဲကစားတဲ့နေရာတွေရှိတယ်။မာတီရှင်နဲ့တွဲကစားတဲ့နေရာတွေရှိတယ်။မှန်တယ်။ဒါပေမဲ့သူကစားတဲ့နေရာထဲမှာအကောင်းဆုံးပုံစံပြသခဲ့တာမရှိဘူးဗျာဆိုတော့ခါကျအဓိကနီးပြဖြစ်တည်ရဲ့ runner ရဲ့လက်အောက်မှာအကြိုက်ဆုံးကလှုပ်အားနှုံးပဲလှုပ်အားနှုံးနဲ့ပေါ့နော်ဒါ discipline ရှိမှုပဲဆိုတော့ခါကျတော့ဒီຢာတွေကိုကျွန်တော်အနေနဲ့ပော့ပါကပေးနိုင်မှာလားပေါ့ကျွန်တော်တော့မသိကြဘူးဒါပေမဲ့ကျွန်တော်ပော့ပါကိုအကောင်းဆုံးအံဝင်စီခြင်းနဲ့ဘာလို့လဲဆိုတော့ကစားမကောင်းတဲ့နေကတယောက်မှုပဲဆိုတော့နော်ဘာဖြစ်ဖြစ်ပါလောကျင်မှာတော့ဒါကွင်းလေကိုကျွန်တော်အပြောင်းလဲလို့မှရမယ်ကွင်းလေကိုကျွန်တော်အားဖြည့်မှရမယ်အတင်းတောင်ရှူတည်ရဲ့ဘလောက်ဒီကျွန်တော်အားဖြည့်နိုင်မှာလဲကျွန်တော်ကြည့်ရမှာပါနော်ဆိုတော့လက်ရှိမှာဒါကတော့ဒါလူပြောမလဲဆိုတော့ဘန္ဒာရာဖာယာဘာနဲ့အကြောင်းပြီးလို့ချင်းဂျာအိုဖီလီယက်စ်ပြီးလို့ချင်းကျွန်တော်တို့ကကွင်းလင်ကစားမ3ယောက်ပေါ့နော်ဒီထဲမှာအနီးပြဖြစ်သူ running ကဒါအမှန်တကယ်သူ့ရဲ့ list ဖြစ်တာကြောင့်အသင်းကိုရောက်လာနိုင်ခြင်းအများဆုံးကဈေးလုံးနဲ့တင့်နေနီးပြဖြစ်တဲ့ running ရဲ့စိတ်ကြိုက်လည်းဖြစ်တယ်ကျွန်တော်တို့ကပေါ့နော် Hydra အဲ့ဒါပြီးလို့ချင်းတော့ဒါ Juge Bellingham အဲ့ဒါပြီးလို့ချင်းဒါ Kevin Phillips ပေါ့ဒီ3ယောက်ထဲမှာ United ရဲ့လက်ရှိကစားနေတဲ့ hand နဲ့ဆိုလို့ချင်းဘယ်ကစားမကကျွန်တော်ကလတင်ကိုရောက်လာနိုင်မယ်လို့ထင်လဲဇန်နဝါရီမှာကျွန်တော်တို့ကကွင်းလင်ကိုအမှန်ကန်အားဖြည့်မှာညကျွန်တော်တို့မြင်ပြောပြောနေတဲ့ညာချမ်းကလည်းအားဖြည့်စရာအများကြီးမလိုတော့တဲ့နေထားဒါမို့ဆိုတော့ကျတော့ဒီကစားမ3ယောက်ထဲမှာညီကူတို့အနေနဲ့နော်ဘယ်သူကအမှန်တကယ်ကလပ်တင်းနဲ့တင့်တော်လိမ့်မယ်လို့ထင်လဲကိုယ်မနေမှာဝယ်မှချက်ပြသွားခဲ့ဘူးကျွန်တော်တောင်းဆိုပါတယ်ဆိုတော့ကြီးကျူအားပေးခဲ့တဲ့ညီကများအားလုံးကိုကျေးဇူးပါကျွန်တော်တို့အဲဒီနေ့ည9:00နာရီမှာဆိုလို့ရှိရင်ပေါ့နော်နီးပြဖြစ်တဲ့ runner ကကျွန်တော်သတင်းစာရှင်းလင်းပွဲလုပ်ပါမယ်အဲ့ဒါပြီးလို့ကျွန်တော်မနေ့ဖြန်မှာဆိုလို့ရှိရင်ကျွန်တော်ဒါသတင်းစာရှင်းလင်းပွဲမှာနီးပြဖြစ်သူ runner ပါရီပြောခဲ့လေကလပ်တင်း Novi City တင်းတဲ့ပွဲဒီမှာကစားမတွေအခြေအနေဘယ်လိုရှိနေလဲဘယ်သူတွေပြန်ပါလိုင်းတော့လေဒါလေးတွေကိုကျွန်တော်ဆက်ပြောသွားပါမှာဆိုတော့အဲ့ဒီဗီဒီယိုလေးမှာဆက်လက်တွေ့ကြပါမယ်ကြည့်ရှုအားပေးခဲ့တဲ့ညီကောင်များအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်နောက်နေ့ဗီဒီယိုလေးမှာဆက်လက်တွေ့ကြပါမယ်ဗျအားလုံးကိုကျေးဇူးပါ